ကြားတံကိုကြော်၍မေးပြန်လေကိုဖြတ်မိအပိုင်းခွန်မြတန်းတယ်တကယ်ကတော့မင်းသာဟစ်ပီနဲ့တူတာမဟုတ်ပါဘူးကွာတို့လည်းပဲအခုတော့အသွင်အပြင်ကဟစ်ပီတွေနဲ့တူနေပါပြီကြည့်ပါလားစပင်တွေကရှည်ပြီးဒီရောက်နေပြီကိုနန္ဒာကပခုံးပေါ်ဝဲကျနေသောသူ့စပင်များကိုကင်ပြသည်ရဲမြစ်စပင်ကမူကြောပေါ်သို့ဝဲကျနေပြီစပင်ရှည်ထားရုံနဲ့ဟစ်ပီဖြစ်သလားဟင်ဦးလေးရဲမြင့်ကပင်လယ်ပြင်ကိုငေးကြည့်၍မေးသည်ရဲမြင့်သည်သူ၏အတိတ်ကိုပြန်ပြောင်းစဉ်းစားနေပုံရသည်စပင်ရှည်ထားရုံနဲ့တော့ဟစ်ပီမဖြစ်သေးပါဘူးဒါပေမဲ့ဟစ်ပီဖြစ်ဖို့အစပြိုးလာပြီလို့တော့ပြောနိုင်တယ်ကိုနန္ဒာကပြောသည်ဘာဖြစ်လို့လဲဒါအောင်မဖြစ်ခင်မင်းကိုမိကုန်းတစ်ခုအရင်မင်းမယ်မင်းဘာဖြစ်လို့စပင်ရှည်ထားလဲပြောစမ်းရဲမြင့်သည်ဘာမှမပြောသေးပဲစဉ်းစားနေသည်စင်စစ်သူစပင်ရှည်ထားခဲ့တော့လဲဘာကြောင့်ထားခဲ့သည်ကိုသူကိုယ်တိုင်မစင်စားမိမတွေးမိသေးစိုးစမ်းမအောင်ဘာဖြစ်လို့လဲဘာရင်လို့တော့မဟုတ်ပါဘူးသူများတွေထားတာမြင်တော့ကြည့်လို့ကောင်းတာထင်တာနဲ့ပြီးတော့ရဲမင်းကစက်မပြောသေးပဲရှက်ကိုရှက်ကန်ရဲသည်ပြီးတော့မျိုးတန်တာကအထားခိုင်းတဲ့ဦးလေးရဲ့စပင်ရှင်တွေကကြည့်လို့လှတယ်တဲ့မိန်းကလေးတွေကစပင်ရှင်ထားတာကိုသဘောကျတယ်ကိုနန္ဒာခွတ်ထုတ်ခတ်လိုက်ရည်သည်ဒီလိုနဲ့တဖြည်းဖြည်းဟစ်ပီဖြစ်လာကြတာပေါ့ကွာပထမတော့စပင်ရှင်လေးထားတယ်နောက်တော့ဂီတာလေးတီးပြီးစတူဒီယိုလေးတွေဆိုတယ်နောက်တော့စေးကြောက်ကလေးအစဘင်းဖြူကလေးအစရှူတယ်ဒီလိုနဲ့ဟစ်ပီရင်ကျင်းမှုထွန်းကားလာတာပေါ့ခီရဲ့ရေစီးကြောင်းလိုလဲမစုံနိုင်ဘူးလားရဲမင်းကမရေတရေမေးသည်စင်စစ်ရဲမြင့်သည်ကျုံးပေါ်ရောက်၍အလောက်ကျန်းလောက်ရာကားကလေးကဒီအကြောင်းကိုမစဉ်းစားမိသည်မှာကြာပြီဘဝတည်မြဲရေးအတွက်ရုံးခံလှူရှားရသည်နှင့်ဒီကိစ္စကိုမေ့နေပြီခီရစီချောင်းဆိုရုံနဲ့မပြီးသေးဘူးကွာခီရစီချောင်းတော့ခီရစီချောင်းပဲဒါပေမဲ့ခီရရေစီချောင်းဟာဖောက်ပြန်တဲ့ရေစီချောင်းလားတိုးတက်တဲ့ရေစီချောင်းလားဆိုတာကိုတော့ခွဲခြားကြည့်ရမယ်ဦးလေးကတော့ဦးလေးတို့စီရောက်လာတဲ့ဟစ်ပီရင်ကျင်းမှုကိုရေစီချောင်းလိုတော့မခေါ်ချင်ဘူးမြောင်းဖို့ပဲရေစီချောင်းဆိုရင်ရေဟာစီးဆင်းနေရမယ်အမြဲစီးဆင်းနေတဲ့အတွက်တန့်ရှင်းနေရမယ်အခုတော့ဒီလိုမဟုတ်ဘူးဟစ်ပီရင်ကျင်းမှုဟာရေးစီးကြောင်မဟုတ်ဘူးလူဖွဲ့စည်းရဲ့အမှားတရိုက်တွေစွဝေးနေတဲ့မြောင်းပုတ်တာဖြစ်တယ်။ဒီမြောင်းပုတ်ကနန်နေလူငယ်တွေကိုရောဂါရစေတယ်။ရောဂါပိုးမွားတွေကိုမွေးပေးတယ်။ရောဂါမရစေချင်မြောင်းကိုဆဲပေးရတယ်။ဖို့ပြရမယ်။လှုပ်ရှားစီးစစ်နေတဲ့ရေဟာမပုတ်ဘူး။ဝစ်ပြီးငြိမ်နေတဲ့ရေမြောင်းဟာပုတ်မှာပဲ။ကိုနန္ဒာကပင်လယ်ပြင်ကိုကြည့်သည်။ပင်လယ်လိုင်းများသည်တဝုံဝုံဖြင့်ကန်းဆက်ကိုလာပုံနေသည်။တချို့ရေများသည်ကန်ဆက်တွင်အမိုက်တရိုက်များကိုပြစ်တင်နေကြသည်လောကမှာအယယဟာလှောက်ရှားနေတယ်ရုံးကန်နေတယ်အခုတို့အဖြစ်ကိုပဲကြည်မလှောက်ရှားမရုံးကန်လို့မရတော့ဘူးကိုနိုင်ရကိုတော့တာဝန်ယူလုပ်နေကြရတယ်ဒီလိုမှမလုပ်ရင်တို့တည်သွားမှာပေါ့တို့ကဘသူကကြွေးထားမှာလဲဒါတောင်တန်ချောင်းရှိပြီလို့တို့ကြည့်ပဲဆိုရင်ဘလို့များနေမလဲမသိဘူးဟုတ်တယ်နော်ဦးလေးကိုတန်ချောင်းဟာတတော်ကိုအလုံးလုံးနိုင်တယ်တန်ချောင်းဟာလူလားမြောက်ကလေးကသူဘဝကိုသူရုံးကန်လာရတယ်။ဘဝတည်မြဲရေးအတွက်လှုပ်ရှားနေရတယ်။ဒီတော့သူစိတ်ဓာတ်ဟာအမြဲတမ်းတန့်ရှင်းနေတယ်။မင်းတို့လိုပြောဖို့ပါဖို့စိတ်မကူအားဘူး၊ချိန်မရဘူး။ကိုနန္ဒာကသူ့သူပေါ်တို့တက်လာသည့်ဝင်းကဆွတ်တကောင်ကိုကောက်ခါဝင်းကဆွတ်ကိုဆွဲထုတ်လိုက်သည်။မင်းတို့ငါတို့ကတော့ဝင်းကဆွတ်ကောင်တွေလိုပဲ။ကိုနေဖို့ဥကုံကလေးတောင်မလုပ်တတ်ဘူး။သူများဆွန့်ပစ်ထားတဲ့ဥကုံနဲ့အချောင်ဝင်နေကြတယ်။ဝင်းကဆွတ်ဆိုတဲ့ကောင်ဟာစားလို့လည်းမကောင်းဘူး။သူအနေနဲ့သူမကာကွယ်တတ်ဘူးဒီကောင်ဟာလူလောကကြီးအတွက်ရောသူမိတင်းနေထိုင်တဲ့ကလေးဆန်လောကအတွက်ရောဘာအတွက်မှအသုံးမချဘူးရဲမြင့်ကပြုံးသည်ဒါဖြင့်ဟစ်ပီတွေကဝေကဆွတ်တွေလို့ဦးလေးဆိုချင်တာပေါ့ဟုတ်တယ်ဟစ်ပီတွေမကဘူးလူလောကကြီးထဲမှာကိုခွန်ကိုအားကိုမကိုပဲသူများလောက်အားပေါ်မိခိုစားတော့ပြီးလူလောကကြီးရဲ့ကောင်းကျိုးကိုမပြုတ်သူတိုင်းဟာဝေကဆွတ်တွေပါကက်ပါတွေပါတချို့ကတော့ဟစ်ပီရင်ကျင်းမှုဟာခစ်ဆန်နေလို့ယူဆကြတယ်မဟုတ်လားဦးလေးရဲမြင့်ကမေးသည်အေးအဲ့ဒါခက်တာပေါ့ကောင်းပြီဒါဖြင့်ဟစ်ပီရင်ကျင်းမှုဆိုတာဘာကိုပြောတာလဲမင်းသိသလားဟင်အင်းမသိဘူးကိုနန္ဒာကတဲမြင့်ပေါ်တွင်လက်တစ်ဖက်ထောက်၍လှဲလိုက်ရင်ပင်လေကဆုံးဖွင့်ကလေးတပွင့်ကိုခူးလိုက်တယ်ဒါဖြင့်ဦးလေးပြောမယ်နားထောင်ဟစ်ပီရင်ကျင်းမှုအကြောင်းမပြောခင်ဟစ်ပီတွေဟာဘယ်သူတွေလဲဆိုတာကိုဦးလေးအရင်ပြောချင်တယ်ဟစ်ပီရင်ကျင်းမှုဟာအမေရိကန်မှာမွေးတယ်အမေရိကန်ဆိုတာမင်းတို့ငါတို့သိကြတဲ့အတိုင်းအရင်းရှင်နိုင်ငံဖြစ်တယ်။အရာရာကိုဂုံပကဒနာငွေစားတဲ့အရာတွေကဆုံးဖြတ်တယ်။
တယောက်ကိုတယောက်ခွဆန်းခုန်နေကြတယ်။ရာဇဝဲမှုတွေကိုနေ့စဉ်ရာထောင်မကကျူးလွန်နေကြတယ်။ဒါတွေကိုမြင်တော့အခုခေတ်လူငယ်တွေဟာအမေရိကန်လူ့ဖွဲ့စည်းကြီးကိုမကျင်နေကြဘူး။ငြင်းငွေ့နေကြတယ်။ဒါတွေကိုမကျင်တတ်တာမကောင်းလို့ဦးလေး။ဒီထီတော့ကောင်းပါတယ်။ဦးလေးမပြောလို့ပါဘူး။ဒါပေမဲ့မကျင်တတ်မှုကိုသူတို့ထုတ်ဖော်ပုံကပြဿနာဖြစ်လာတယ်။အမေရိကန်လူနေမှုစနစ်ကြီးကိုကျင်တတ်တော့သူတို့ဘာလုပ်တယ်လဲ။လူနေမှုစနစ်ကိုရှောင်လွှဲကြောက်ခိုင်းမှုစေဝါတွေမှီဝဲကြတယ်ဒီနေ့အပြင်လူလောကကြီးကထွက်ပြေးပြီးစိတ်ငြိမ်းချမ်းမှုကိုရှာကြတယ်သူတို့ကဒီလိုစိတ်ငြိမ်းချမ်းမှုရှာတာကို psychedelics လို့စကားလုံးအသစ်ထွင်ပြီးခေါ်ကြတယ်ဒါဟာသူတို့တရားပဲ psychedelics လို့သူတို့ခေါ်တဲ့စိတ်ငြိမ်းချမ်းမှုကိုရအောင်နေရာအနှံ့ရှောက်သွားကြတယ်သူတို့တရားဟာနတူရှေတရားနဲ့တူတရားဂျီဆက်ခရီးရဲ့တရားနဲ့တူတရားရောရှိကအဘိဓမ္မာဆရာကြီးတွေရဲ့တရားတွေကြည်စည်နေတဲ့ဒုတိယအောင်ပြောကြဟောကြတယ်။ဥစ္စာပစ္စည်းတွေကိုစွန့်ပေးရမယ်။လူတွေရဲ့လွတ်လပ်ခွင့်ဟူသမျှအကုန်ရှိရမယ်။ယူသားမှုရှိရမယ်။အကြံပေးလုံမှုတွေရှိရမယ်။ကြွေးကြော်လာကြတယ်။ကောင်းပြီ။ဒါဖြင့်သူတို့ကျင့်ဝတ်တွေကဘာတွေလဲ။ကိုနန္ဒာဒီလိုစကားမျိုးတွေကိုမပြောရသည်မှာကြာပြီ။ထို့ကြောင့်နှုတ်သွက်သည်။အဝဆန်းရှင်သည်။လူတိုင်းလူတိုင်းဟာကိုကြိုက်ရာကိုလွတ်လွတ်လပ်ကြီးလုပ်နိုင်တယ်။လူဖွဲ့စည်းကြရတဲ့ရှောင်ထွက်နိုင်တယ်။လိင်ကိစ္စကိုလည်းလွတ်လပ်စွာဆောင်ရွက်နိုင်တယ်။လူဒုက္ခ၊ဒုက္ခတွေကိုလည်းကင်းလွတ်အောင်စေဝါမျိုးစုံကိုလည်းကြိုက်တယ်လို့မျှဝေနိုင်တယ်။လူလောကကြီးရဲ့တာဝန်၊နိုင်ငံရဲ့တာဝန်ကိုလည်းယူစရာမလိုဘူး။ရရအစားအစာနဲ့တင်းတင်းရောင်ရဲပြီးလွတ်လပ်စွာနေနိုင်တယ်။နိုင်ငံအစိုးရနဲ့တရားဥပဒေစားတဲ့အရာတွေလည်းမလိုဘူး။ကြိုက်တယ်လို့နေနိုင်တယ်။ဒါတွေဟာသူတို့ကျင့်ဝတ်ပဲ။ဒါကိုသူတို့ကဟစ်ပီရင်ကျင်းမှုငယ်hippies culture လို့ခေါ်တယ်။ယဉ်ကျေးမှုငယ်တယ်ဟုတ်လား။ဟုတ်တယ်။ဒါကိုသူတို့ကယဉ်ကျေးမှုလို့ခေါ်တယ်။တခါဒီ hippie တွေဟာဘလို့လူတန်းစားတွေလဲအများအားဖြင့်လူပြူတွေပဲ။ negro တွေကတောင်ဒီလောက်မရှိဘူး။ပညာတတ်လူငယ်တွေလူလက်တန်းစားတွေအထက်တန်းလွာကလာတဲ့လူတွေအများအားဖြင့်အသက်18နှစ်ကနေအသက်25နှစ်ကြားမှာရှိတဲ့လူငယ်တွေအသက်50အောက်တွေလဲနည်းနည်းတော့ပါတယ်။သူတို့မိဘတွေဟာအရာရှိကြီးတွေ၊ကုမ္ပဏီအုပ်ချုပ်ရေးတာဝန်ခံကြီးတွေ၊ကြီးရက်တက်တွေပဲ။သူတို့အယောက်ဆောင်တွေနဲ့ဝစားစီရင်မှုတွေကတော့ကိုနန္ဒာကနှစ်ဖူးပေါ်ဝဲကြလာတော့သပင်များကိုဖယ်လိုက်သည်။ဗရီးဆွဲတယ်၊ပန်းပန်တယ်၊ချူဆွဲတယ်၊အဝတ်အစားအကြောင်းအကြားအစမ်းတွေဝတ်တယ်။နားကွယ်မတတ်ဆိုတဲ့ဂီတကိုသဘောကျတယ်။ညဉ့်ညမ်းတဲ့စကားတွေကိုပြောကြတယ်။လူရဲ့တတဗေဒဆိုင်ရာလိုအပ်ချက်တွေကိုအတားအဆီးမရှိလွှတ်ပေးရမယ်တယ်လေ။ဒါတွေကိုဘသူတွေကစားလိုက်တာလဲအမေရိကန်လူနေမှုစနစ်ကြီးပေါ့ဒီစနစ်ကြီးကယူချောင်ချောင်သားကောင်တွေကိုမွေးထုတ်ပေးလိုက်တယ်လေတနည်းပြောရရင်အရင်းရှင်လူနေစနစ်ပေါ့လေဒုတိယကဘာစင်မဖြစ်မီတုန်းကအရင်းရှင်လူနေမှုစနစ်ကဘိုဟီမီးယန်လို့ခေါ်တဲ့စာရေးဆရာတွေပကြီဆရာတွေမွေးထုတ်ပေးလိုက်တယ်ဒီတုန်းကဒီလောက်တူတယ်မကြည့်သေးဘူးစာပေအနုပညာတွင်ပိုင်းလောက်ပဲစစ်ပြီးတဲ့1950ခုနှစ်လောက်ကျတော့ဘီတဲလို့ခေါ်တဲ့ပေးချင်နရေရှင်ကိုမွေးထုတ်ပေးလိုက်တယ်1960ပိုင်းကျတော့ဟစ်ပီတွေကိုမွေးထုတ်ပေးလိုက်တယ်တကယ်တော့ဟစ်ပီတွေဟာဘူမီနီယန်အနုပညာသည်တွေရဲ့မျိုးတွေပဲအမှန်ကတော့ဟစ်ပီတွေဟာအရင်းရှင်လူနေမှုရဲ့တားကောင်းပဲဒီတားကောင်းတွေကဟစ်ပီအပိဓမ္မာဆရာအယ်လင်ဂျင်းစပတ်ဟစ်ပီကဗျာဆရာမလီနိုရင်ခဲ့တယ်စသူတွေပါကြတယ်သူတို့ဟာအရှိတန်ကလောကီပညာရပ်တွေဟာကန္နယီပညာရက်တွေစိတ်ဝင်စားကြတယ်။ရခင်းပေါ်မှာအိတ်ကြတယ်။လွတ်လပ်စွာဖိုမနီးနောကြတယ်။တယောက်ကိုတယောက်စာခွဲကြတယ်။ RSD ဟာရီယိုနာစေးကြောက်ဘိန်းဖြူတို့ကိုမှီဝဲကြတယ်။ရဲမင်းကကိုနနကိုစူးစိုက်ကြည့်တယ်။အိမ်တော်ရဲ့လူမှုရေးအဆင်မပြေတဲ့မိန်းမတယောက်ကိုဦးလေးတွေ့ဘူးတယ်။ဒီမိန်းမဟာအိမ်တော်ရဲ့အဆင်မပြေတဲ့တန်ကိုမခံနိုင်ပဲသွေးပြတ်သွားရရှာတယ်။ဦးလေးလည်းဟစ်ပီတွေကိုဒီတိုင်းပဲမြင်တယ်။ဘာဆိုင်လို့လဲဦးလေးကတကယ်တော့ဟစ်ပီလူငယ်တွေဟာအစတုန်းကလူကောင်းတွေပါပဲ။ဒါပေမဲ့အရင်ရှင်စနေရဲ့ရိုက်ပုတ်ချက်ကတံပြင်းလုံးတဲ့အခါကျတော့မခံနိုင်တော့ဘဲခရောင်ချောက်ချားတွေဖြစ်ပြီးသွေးပြတ်သွားကြတဲ့လူတွေပဲ။အိမ်တော်တခုကအဆင်မပြေရင်သွေးပြတ်နေရောချောက်ချားနေရောနဲ့ဒီအိမ်တော်ဟာအဆင်ပြေမလာနိုင်ဘူး။အဆင်ပြေတဲ့အိမ်တော်လည်းတခုတီထောင်နိုင်မို့နီးလန်းရှာရမယ်။ငှားထုတ်ရမယ်။အေးဆေးတောက်တာစိတ်ငြိမ်ရေးတောက်တာဟာထွက်ရက်လမ်းမဟုတ်ဘူး။အလားတူပဲလူနေမှုစနစ်တစ်ခုပျက်စီးနေတာကိုဘိန်းပြူနဲ့ကုလို့မရဘူးဒီနည်းနဲ့ကုတာဟာလူငယ်ရဲ့အာမံကိုပြုံးတိစေတယ်
အခုဆိုရင်ဟစ်ပီယူကျေးမှုငယ်ဟာဥရောပတိုက်ကိုလည်းကူးဆက်နေပြီအာရှကိုလည်းကူးဆက်နေပြီဦးလေးတို့စီမှာလည်းဝင်နေပြီအာနိုထရီနိုင်းဆိုတဲ့ဗြိတိရှားတမိုင်းပညာရှင်ကြီးတယောက်ကဟစ်ပီယင်ကျေးမှုဟာအမေရိကန်လူနေမှုစနစ်ကိုသတိပေးနေတဲ့မင်းနီဖြစ်တယ်လို့ပြောတယ်ဟစ်ပီယင်ကျေးမှုဟာအခုဆိုရင်လူမှုရေးယောဂတစ်ခုဖြစ်နေပြီအနောက်နိုင်ငံကတမိုင်းပညာရှင်တွေလူမှုရေးသိပ္ပံပညာရှင်တွေပညာရေးပုဂ္ဂိုလ်တွေစေယောဂကူဆရာတွေခေါင်းခိုက်တဲ့ပြဿနာတစ်ခုဖြစ်နေပြီကျွန်တော်တော့ဦးလေးပြောမှာပဲဟစ်ပီတွေအကြောင်းသိတော့တယ်ကိုနန္ဒာကပြောသည်ဦးလေးထင်ပါတယ်ဦးလေးတို့စီမှာဟစ်ပီယောဂဟာတိတ်မကြီးသေးပါဘူးဝင်စားပဲရှိသေးတယ်လူငယ်တချို့ကဘူးမသိဘာမသိနဲ့နိုင်ငံခြားရုပ်ရှင်တွေအပေါ်သားစာပေတွေနိုင်ငံခြားခရီးသည်တွေနိုင်ငံခြားသင်္ဘောသားတွေကိုကြည့်ပြီးအားကျပြီးဖက်ရှင်ထွင်ရတာပြန့်နှံ့လာတယ်ထင်တာပဲခရီးရေးစီးကြောင်မဟုတ်ပါဘူးမြောင်းပုတ်ပါဒီမြောင်ပုတ်ကိုခရီးစီးကြောင်ထင်နေရင်ဒုက္ခများမှာပဲဒီမြောင်ပုတ်ကိုရေးစီးနေအောင်လုပ်ရမယ်ဒါမှမဟုတ်ရင်ဖို့ပြရမယ်ဆယ်ပေးရမယ်ဘယ်လိုဆယ်ပေးမှာလဲတန်ကြောင်လိုလူငယ်တွေဖြစ်အောင်လုပ်ရမယ်အစင်ရဲ့အပင်မဲခံရမှာကိုမကြောက်တဲ့လူငယ်တွေအားမဲ့ရှိတဲ့လူငယ်တွေကိုကြိုးဆွတ်တဲ့လူငယ်တွေတက်ကြတဲ့လူငယ်တွေပိုင်ဆိုင်မှုရှိတဲ့လူငယ်တွေအခက်ခဲကိုဖယ်ရှားနိုင်တဲ့လူငယ်တွေဖြစ်အောင်လုပ်ပေးရမယ်ဘေးပြွေငွေထဲမှာစောင့်နေတဲ့ဆွေတော်နန်းတော်ဘောကဆွဲချပြီးမြေကြီးပေါ်ရောက်အောင်လုပ်ရမယ်တန်ချောင်းကိုကြည့်ကိုနန္ဒာကထားရွေထိုင်လိုက်သည်ကျုံးပေါ်ရောက်ဆိုင်တော်ကဦးလေးတို့ဘာလို့ရမှမသိဘူးဒါပေမဲ့တန်ချောင်းဘာလို့တလဲရှိတဲ့အချင်းတွေကအကောင်းဆုံးဖြစ်အောင်လုပ်ယူတယ်အတက်မသေးအောင်စားလို့ရတဲ့အစားအစာသူရှာတယ်ကြောက်ကူကိုအချမ်းလောက်အောင်ကြောက်တန်းကားတယ်ကြောက်ခင်းနဲ့အုံးကြီးခွဲလို့ဖြစ်အောင်လုပ်တယ်ငါးမြားလို့ရအောင်ငမန်းများလို့ရအောင်ကြံဖန်တယ်ကံကောင်းလို့ဓာကလေးတက်လိုက်ရလာတော့ဒီဓာလေးနဲ့ဦးလေးတို့ဘဝကိုပိုကောင်းလာအောင်ဖန်တီးတယ်။တန်ချောင်းဟာပင်မမကိုမကြောက်ဘူး။စင်းရဲမကိုလည်းမကြောက်ဘူး။တေးမကိုမကြောက်ဘူး။ဦးလေးကတော့ငါတော့ငတ်ပြက်သေးတော့မှာပဲလို့တေးမကိုတွေးကြောက်နေတဲ့အချိန်မှာတန်ချောင်းကတေးမကိုမတွေးပဲမတီးအောင်လက်တွေလှုပ်တယ်။ကုကုကိုအားကိုးတယ်။တန်ချောင်းတို့သူဆွဲမျိုးရောက်လာရင်ဒီခြောက်ကမ်းမတွေကိုလဲခွင်းဖြစ်အောင်လုပ်နိုင်တယ်။ဒီတော့ကိုလည်းရှင်းနိုင်တယ်။ဒီတောင်ကိုလည်းဖြူနိုင်တယ်။ပင်လယ်ကိုလည်းမှောက်ပြစ်မှာပဲအမှန်ပဲ။ကိုနန္ဒာစကားကိုအဆုံးသတ်သည်။အနောက်ဘက်ပင်လယ်တွင်နေဝင်လူနေပြီ။ဇင်ယောင်ငှက်နဲ့ငှက်ငန်းတော်များပင်အိတ်တန်းတက်ကြပြီ။အဝေးကဘုံမီတန်းကိုကြားရသည်။မှောင်စပြိုသည်ဖြင့်ကြောက်ကူတို့ပြန်ရန်ထားကြသည်။ဒီအချိန်ဆိုလျှင်တန်ချောင်းပြန်ရောက်လာပြီ။ရဲမင်းကပလိုင်းကိုကောက်လွယ်ကတွားတော့မီပြူပြီးမှခြေလံတုတ်ငနေရက်သွားပြီ။တောင်တန်းဘက်ကိုကြည့်နေသည်။ပထမတော့ရင်းမြင့်မျက်နှာသည်မယုံကြည်နိုင်ဟန်ပေါက်နေသည်။နောက်အံ့အားသင့်ဟန်သူကူသွားသည်။ဦးလေးဟိုမဟိုမ။ရင်းမြင့်ကကိုနန္ဒာလက်မောင်းကိုကန်၍အလန့်တကြားអော်သည်။ကိုနန္ဒာយុត្តិရဲ့နားမလဲ။ရင်းမြင့်ပြရာသို့လှမ်းကြည့်သည်။ဦးလေးဟိုမမီမီ။ရင်းမြင့်ကကိုနန္ဒာလက်မောင်းကိုလှုပ်ကားရှေ့မှပြေးသည်။ကိုနန္ဒာလည်းနောက်ကပြေးလိုက်ခဲ့သည်။ပြေးရင်းလှမ်းကြည့်လိုက်သည့်အခါကျမှသူတို့ကြောက်ကိုအထက်ကုန်းမြတော်ထဲမှာမိရောက်ကိုမြင်ရသည်ဒီနေရာမှာဝါယုံတော်ဖြစ်သည်ယုတ်တရက်ကြည့်တော့ကမိရောက်တည်တည်ထင်ရသည်တည်တည်ချာချာကြည့်တော့ဒီမိရောက်ကမသိဝါယုံတော်ကိုဝါမြုံနေပြီသူတို့နှစ်ယောက်ဒီကြောက်ကူနာတို့ရောက်ကြပြီကြောက်ကူဘေးတွင်တန်ချောင်းဖောက်ထားသည့်လမ်းကလေးရှိသည်ဒီလမ်းအတိုင်းကုန်းမတော်ရန်ပြေးလာကြခြင်းဖြစ်သည်တို့ရတွင်ကြောက်ကူနာရောက်တော့ခြေလမ်းတုံသွားကြသည်သူတို့ကြောက်ကူနာတွင်လည်းမိတောင်နေသောမိဘတို့ကိုမြင်ရသည်အကူရောပြန်လာပြီလားလာပြူဒီကိုဒီကိုတန်ချောင်း၏အတန်ဖြစ်သည်မိဘုံနာတို့သူတို့ရောက်သွားသောအခါ၌တန်ချောင်းအလုံများနေသည်ဘာတွေရခဲ့ကြသလဲတဲကနန်းနေရတယ်ကွာမင်းကောအကူရောတဲကနန်းနေလွတ်ပြစ်လိုက်တော့ဘာတွေလဲကွာကိုနန္ဒာကမိဘုံနာတို့ကတ်သွားသည်ဟာငါးခင်ကြီးကွာရဲမင်းကအော်သည်တန်ချောင်းကသူ့ဖမ်းမိလာတော့တထောင်ကြော်ကြော်ခန့်ငမန်းပေါက်နှကောင်ကိုတဆို့ထိုး၍ကင်ထားသည်ဟာဒါတွေကောရဲမင်းကမိဘုံပေါ်တွင်ဝါးသုံးချောင်းထောက်၍အလဲတွင်ချိတ်ဆွဲထားသောတထောင်ခန့်ဝါးလုံးအစ်စ်ပိတ်နှလုံးကိုကြည့်၍မေးသည်တလုံးကနှိပ်ဥတွေကိုဖောက်ပြီးခောက်ထည့်ထားတယ်တလုံးကတော့ရင်းနှွေးကြုံထားတာဟာစိမ့်မဲကွရဲမင်းကဝမ်းသာအားရအော်သည်ဒီနေ့ညငါးခင်ရဲ့ခောက်ပြီးပြုတ်ထားတဲ့လက်ဥရဲ့အုံးရရဲ့အောင်ပွဲအထိမ့်မှန်လေမီးတွေးတဲ့အထိမ့်မှန်ဟေးမင်းတွေ့လာတာလားဟုတ်တယ်ကျွန်တော်မီးပွနေတာတပတ်လောက်ရှိပြီဘယ်လိုပွတာလဲရဲမင်းကမေးသည်
တနေ့တော်ရကလက်ပတ်မင်းကြီးတွေ့တော့လဲမှုတွေတွေ့ရတယ်အဲ့ဒီလဲမှုကိုဝါနေချာညံ့ပြီးပုတ်ထားမိတော့ကတည့်ရချောက်တွေခံပြီးထားတော့ဟန်ကြတာပေါ့မိကူပြီးတောက်သွားတာပေါ့ဒါဖြင့်ဝါရုပ်တော်ကိုမိရှုခဲ့တာပေါ့ဟုတ်တယ်မိမတည်အောင်လေပြီးတော့စိတ်ချရအောင်ဆိုပြီးတင့်နေပြီးညီတပင်ကိုလည်းမိရှုထားခဲ့တယ်မိတည်မှာမစိုးရင်ရတော့ဘူးပေါ့ရဲမင်းကဝမ်းသာလွန်တဲ့ပြင်ခုန်နေသည်လက်ဦးခောက်၍မြိုက်ထားသောဝက်စစ်ကကြက်နေပြီတန်ချောင်းကတည့်ရချောက်ပြည့်ထုတ်ထားသည့်အထုတ်ထုတ်ကိုလှမ်းပေးသည်ဒါကပါလေစားဖြစ်သုံးမှုလေဝါယုံပြလက်ဖက်ချောက်ခတ်ချင်ရင်ဟိုပလိုင်းထဲမှာလောက်တည်ရတည်းရှိတယ်ဘာရွက်ရဲ့လောက်တည်ရွက်တို့စီမှာတော့တောထဲမှာလက်ဖက်ချောက်ရှိရင်လောက်တည်ရကိုခတ်တာပဲတင်ညာငားကင်လေးဦးအုံးရီတို့ဖြင့်အဝအပြဲစားပြစ်လိုက်ကြသည်အစကလေးကကိုနန္ဒာကလည်းသဘောမတူတန်ချောင်းကလည်းမသွားစေချင်းရဲမင်းကိုစိတ်မချအခုတော့သူတို့ထင်သည့်အတိုင်းဖြစ်ပြီတန်ချောင်းကတောက်တစ်ခေါက်ဖြင့်စိတ်ဆိုးသည်တန်ချောင်းမီးပွေရရသဖြင့်သူတို့သုံးယောက်အစိမ်းစားလူရိုင်းခေတ်ကိုကျော်လာပြီမီးကိုရှာဖွေတွေ့ရှိခြင်းသည်လူရင်ကျေးမှုသမိုင်းတွင်အကြီးဆုံးရှိသောလှမ်းတက်မှုဖြစ်သည်ဆိုသည့်အချက်ကိုသူတို့သဘောပေါက်ကြသည်မီးရသဖြင့်သူတို့ဝန်တာကြသည်မီးရသဖြင့်ကြောက်ပိုးခရုခနံအုံပိုးပုတ်တင်ညိုဖို့စသည်တို့ကိုကင်စားနိုင်သည်ငါးကိုပြုတ်စားနိုင်သည်လက်ဥကိုလည်းပြုတ်စားနိုင်သည်မိခွက်လို့ရိတ်မိခွက်ကိုပင်မိထုံနိုင်သည်တလောကအနောက်ဘက်ကန်ဆက်တွင်လင်းမိုက်သေးကြီးတစ်ကောင်လာတင်သည်စီတွေအများကြီးရလိုက်သည်နည်းနည်းပုံ၍အသားကိုတော့မယူလိုက်ကြစီများကိုသာယူလိုက်ကြသည်အုံးမိခွက်ထဲတွင်လဲမိုကျဲလင်းမိုက်စီကစီဖြင့်မိထုံနိုင်သည်လင်းပိုင်စီမရလေလေအုံးစီဖြင့်ထုံနိုင်သည်ထုံများမကတန်ချောင်းလုပ်ပေသည့်ဝါမျက်စေးတံဖြင့်ဆေးရှူနိုင်သည်အုံနှံယုံနှင့်ဗန်ပွေးရွက်တို့ကိုဆင်းလျင်တောက်ရိုက်ရသည်သူတို့မိရှိလျင်ပြောသည်တို့ရတွင်ဒီလိုအဆင်ပြေနေစဉ်ပြဿနာတစ်ခုပေါ်လာသည်ပြဿနာပေါ်သူကရှင်းမည်ဒီနေ့ကကိုနန္ဒာဖျားနေသည်တခြားစိတ်မရှိတန်မနိုင်ကြောင့်မနိုင်ရွက်ကိုတန်ချောင်းကရှင်းလေးဖြင့်ကြိုတိုက်သည်ထို့နောက်လိတ်တောင်သို့ထွက်သွားသည်ရဲမင်းကကိုနန္ဒာစားဖို့ငမန်းတော်များမည်ဟုပြောသည်ကိုနန္ဒာကစိတ်မချမတော်ရန်တားသည်တို့ရတွင်တောင်းမရပဲတချောင်းထဲသောငမားချင်းနှင့်ကျိုးတွေကိုပလိုင်းနှင့်ထဲကယူရီယာမောင်းပြန်မောင်းချဓာခါထိုး၍ထွက်တော်သည်တန်ချောင်းလိတ်တောင်ကပြန်ရောက်တော့နေဝင်စားပြုသည်ဒီအချိန်ရဲမင်းမပြန်လာသည်ပြန်မလာတော့စိတ်ပူကြသည်တန်ချောင်းကလိုက်ရှာမည်ဟုဆိုကလိတ်တောင်သို့လိုက်ရန်ပြင်သည်တို့ပြင်နေစဉ်ရဲမင်းတရား၆ခန်းမအောက်ကအော်၍ပြေးတက်လာသည်ဘာရီအောင်မန်းမသေးခွဲတရေတရေဟိုမှာတရေရဲမင်းကပင်လယ်ကမ်းပြင်စီလက်ညှိုးထိုးပြသည်သူပြရာသို့ကြည့်သည်မောင်ကြီးပြိုးစားပင်လယ်ပြင်ကကြောက်ဆောင်မမဲများကိုတွေ့ရသည်တခြားဘာမှမတွေ့ဘဲမှလည်းမရှိပါဘူးတန်ချောင်းကပြောသည်ဟိုမှာဟိုမှာဟိုမှာဟိုဟိုရဲမင်းရှေ့ဆက်စကားပြောရင်မရထိတ်လန့်နေသည်ကိုနန္ဒာနဲ့တန်ချောင်းသည်တရားကိုတရားကြည့်လိုက်ကြသည်ရဲမင်းကိုကြည့်ရသည်မှာအာမရဟိုလိုင်းကောင်းကြီးနဲ့ရေလေကြောက်ဆောင်မှာငမန်းများတဲ့ကြောက်ဆောင်လားရဲမင်းကခေါင်းညင်သည်ရဲမင်းသည်တယောက်ထဲလိပ်ပြလွင်လာပြီဟုတွက်ကြသည်သူတို့နှင့်တွေ့စဉ်ကရဲမင်းစိတ်ဖောက်ပြန်နေသည်ယခုအခါရဲမင်းစိတ်ဖောက်ပြန်နေပြီစင်စစ်ပင်လေကခြောက်ခြားစရာတွင်များသည်တော်တော်တန်တန်စိတ်မနိုင်သူဆိုလျင်ယူနိုင်သည်ခဏကြာတော့ရဲမင်းမျက်လုံးကြည့်ပုံမှန်လာသည်လက်ဥကိုဖောက်တော့၍ရေကိုတကြိုက်ကြိုက်တောင်းနေသည်ရဲမင်းကိုနန္ဒာကခေါ်သည်ဖြင့်ရဲမင်းမော့ကြည့်သည်နေကောင်းသွားပြီနော်ဒီတော့မှကိုနန္ဒာတို့နှစ်ယောက်သူ့ဘောသဘောထားပုံကိုရဲမင်းရင်မိသည်ဘာလဲဦးလေးတို့ကကျွန်တော်ဘာဖြစ်လာတယ်ထင်လို့လဲကိုနန္ဒာနဲ့တန်ချာတရားကိုတရားကြည့်ကြသည်ရဲမင်းကသူ့တွေ့ခဲ့သည့်တရေအကြောင်းကိုပြောပြသည်ဒီတော့မှရဲမင်းလေပြန်လဲလာခြင်းမဟုတ်စိတ်ဖောက်သွားခြင်းလည်းမဟုတ်ပဲတကယ်ပြောနေကြောင်းသူတို့သိလာရသည်ကြောက်ညီနောင်မှာကျွန်တော်ထိုင်ငားမြန်းနေတာတညက်နေလုံးမြားတာတော့ငားတစ်ကောင်မှမဆွဲဘူးငားကငားစာကိုဘေးကဖဲ့ပြီးစားတယ်ငားမြားချိတ်ကိုမဟုတ်ဘူးကျွန်တော်လည်းမှောက်လာတာနဲ့ငားမြားချိုးကိုပြန်ယုံနေတော့အနောက်ကခြေတန်ကြတာနဲ့လှည့်ကြည့်လိုက်တော့ဘာမှမတွေ့ရဘူးမင်းစိတ်ချင်နေလို့ဖြစ်မှာပါကွာကိုနန္ဒာကပြောသည်နေပါဦးဦးလေးကလည်းစုံးအောင်တော့မအောင်အစတော့ကတော့ကျွန်တော်လဲဒီလိုထင်တာပဲဒါနဲ့ငါးမြချို့ကိုခွေပြီး
ပလိုင်းနဲ့ထဲ့နေတော့ခြေတန်းကြတာနဲ့လှည့်ကြည့်လိုက်တော့ကျွန်တော်နောက်ဖက်ကနေကြောက်ဆောင်ဆုံးမှလူမမဲကြီးတယောက်ရှင်းနေတယ်။ကျွန်တော်ကကိုတန်းယောက်လက်တောင်ကအပြန်ကျွန်တော်စီလိုက်လာတယ်မှလို့ကြည်နေချက်ချင်းရိတ်ခနဲကြောက်ဆောင်ဆုံးအနာမှာအနောက်မှာပြက်ကွယ်သွားတယ်။ရှိုးရုံးမောင်တော်ဆိုတော့မင်းစိတ်ထဲကထင်တာဖြစ်ပါလိမ့်မယ်ကွာ။ပင်လယ်မှာတခါတလေဒီလိုပဲကြောက်ဆောင်တွေကမျက်စိလဲစားတတ်တယ်။အိုးကျွန်တော်ကိုယ်တိုင်မျက်စိနဲ့တိတိချာချာမြင်လိုက်ရတာဘောင်းမီတိုအနက်ကိုဝဲလို့လူမမဲကြီးကြောက်ဆောင်ဆုံးဟိုဘက်ရှောက်သွားရအောင်ဟိုဘက်မှာကလည်းစဉ်းစရာမရှိဘူးကြောက်ခဲမောင်းမှာတရေမှတကယ်တရေဟုတ်ချင်လဲဟုတ်မှာပေါ့ကျွန်တော်တို့အဖေပြောဘူးတယ်အဲ့ဒီလိုကျွန်းနေမှာစလုံးတရေတွေရှိတတ်တယ်သူတို့တခါကကျွန်းတချုံမှာစလုံးတရေတယောက်တွေ့ဘူးတည်းတန်ချောင်းကစဉ်းစားပြီးပြောသည်ကိုနန္ဒာကလက်မခံလို့သည်ဒါနဲ့မင်းလစ်လာခဲ့တယ်ဆိုပါတော့ဒါပေါ့သူလည်းကြောက်ဆောင်ဆုံးမှရိတ်ခနဲပြောက်သွားရောကျွန်တော်လည်းပလိုင်းကိုကောက်ပြီးတချိုးရဲပြေးလာခဲ့တာကြောက်ဆောင်ဘောကအောက်ကိုဘလို့အောက်ရောက်လာပြီးကြောက်တုံးတွေပေါ်ဘလို့ဖြတ်ပြေးခဲ့မှန်းတော့မသိဘူးဒါလည်းကြောက်ဆောင်တွေကြောင့်မှကြကြံရိခဲ့တယ်ဘာဒါကြကြံရိခဲ့ပြီတန်ချောင်းကအလန့်တကြားအော်လိုက်သည်ဟုတ်တယ်ဘယ်နေရာကြကြံရိခဲ့မှန်းမသိဘူးဒီမှာရောက်လို့စမ်းကြည့်လိုက်တော့ဒါမှပါလာတော့ဘူးတန်ချောင်းရောကိုနန္ဒာပါစိတ်ပြက်ကြီးပြက်သွားသည်ရဲမြင့်တရေအချောက်ခံရသည်ကအရေးမကြီးဒါကြကြံရင်ခဲ့သည်ကအရေးကြီးသည်တိသားသည်သူတို့ဘဝဖြစ်သည်သူတို့ယဉ်ကျေးမှုဖြစ်သည်သူတို့ဤအသက်ရှင်နေထိုင်ရေးအတွက်မရှိမဖြစ်သည့်အရာဖြစ်သည်မိရာ၍ဝမ်းသာမစုံအခုထားပြောက်သွားပြီတိသားပြောက်သွားခြင်းသည်သူတို့ကိုကြောက်ခစ်သို့ပြန်ရောက်သွားစေသည်ကြောင့်တိသားကိုငါယူသွားမယ်ပြောရနေကွာလာအခုတော့ရှာမယ်ဘယ်နာကပြန်လာတာလဲတန်ချောင်းကသူကိုင်းနေကြမိတို့ကိုကောက်ကင်သည်မိတို့ကနနက်ရှော်များကိုအဝိချုံလန်း၍ထူကလင်းပိုင်စီများစိန်ပြီးဝါတချုံလုံးကိုစုစည်းထားသည်ရေကမိဘအောင်လားမသိဘူးတန်ချောင်းကကန်ဆက်ကိုမျှောကြည့်ရင်ပြောသည်ရေတက်လျင်ကြောက်ဆောင်တွေအလုံးရေအောက်ရောက်သွားပြီရှာ၍မဖြစ်တော့ထို့ပြင်လှိုင်းပုတ်သည့်အတွက်ဒါကကြောက်ဆောင်တွေကြားထဲညက်သွားနိုင်သည်လှိုင်းပုတ်သည်ဖြင့်ရေအောက်ကကြောက်ကမ်းရဲသူကြောက်သွားနိုင်သည်သို့ဆိုလျင်အစရှာရတော့မည်မဟုတ်ထို့ကြောင့်ရေမီဖို့လိုသည်ရေမတက်ခင်ရှာနိုင်မို့လိုသည်ရေတက်နေပြီထင်တယ်ကိုနန္ဒာကပြောသည်ပင်လယ်မှာဒီလိုင်းများဤအော်တန်ကိုကြားနေရသည်တန်ချောင်းကျင်းနဲ့ထို့ကြောင့်သူတို့သုံးယောက်စလုံးကန်ဆက်သို့ဆင်းကြီးကြသည်သည်ရဲမြင့်ငါးတော်များသည့်ကြောက်ဆောင်ကကန်ဆက်အတိုင်းတမိုင်ကန်ရှောက်ရအောင်မည်ထို့နောက်ကြောက်ဆောင်မြေကိုဖျက်ကအပြင်တို့မိုင်ဝက်လောက်ထွက်ရအောင်မီမဲမောင်နေသောကြောက်ဆောင်များကြားတွင်ဓာရှာဘုံမလွဲမျောမစုံအောင်ရှိသောကြောက်ဆောင်ပြကြီးတဲ့တွင်မြည်သည့်နေရာကဖြစ်ပြန်လာခဲ့သည်ကိုလည်းရဲမြင့်မမမီမမီသည့်တိုင်အောင်ရေးမီသည်မဟုတ်ဒီရေကကန်းဆက်သမျှခြုံတောဆက်အထိပင်ရောက်နေပြီလူတော်စရာလမ်းမမရှိတော့သူတို့သုံးယောက်ထိုးညကကောင်းကောင်းအိတ်မပြောရဲမြင့်ကသူတွေ့ခဲ့သည့်တရဲကိုမြင်နေသည်သူတွေ့ခဲ့သည့်တရဲသည်တန်ချောင်းပြောသလိုစလုံးတရေလောကိုနန္ဒာကတရေဟုအတိမပြုခြင်းစစ်လီပြဲ၍သူတို့လိုတောင်းတနေသည့်လူသားတဦးလောတန်ချောင်းကတရေအကြောင်းမတွေးမီဒီသားကိုဘလူရှာရမည်နီတွေးမှတွေးပါအောင်မီလောလှိုင်းပုတ်သည်ဖြင့်ကြောက်ဆောင်နေကြတဲ့သူကြသွားပြီလောနောက်တနေ့ကျတော့သူတို့သုံးယောက်ကြောက်ဆောင်မြေတစ်လျှောက်ဓားလိုက်ရှာသည်မတွေးတနေ့ကိုရှာတော့လဲအချင်းဤသာဖြစ်သည်နောက်ရက်တွင်မူကိုနန္ဒာနှင့်ရဲမြင့်လိုက်မရှာနိုင်တော့နေဘူးဆက်ကားတွင်ကြောက်ဆောင်ပြင်းချရှောက်ရှာရသည်မှာမလွဲတွေ့နိုင်မည်ဟုတေးကြလျင်ရှားအားရှိမည်ထို့ရာတွင်တွေ့မည်ဟုလည်းဖြူသူကမှအာမမခံနိုင်ထို့ကြောင့်သူတို့နှစ်ယောက်ကလက်လျှော့သည်ဒီလိုဖြင့်တန်ချောင်းသည်ပျောက်ဆုံးသွားသောဓာတ်ကိုရှက်ပေါင်းများစွာရှာသည်တခါတည်းရန်မှောင်မပြန်လာတတ်သည်ထို့ရာတွင်ဓာတ်တော့ရှာမတွေ့ထို့ရာတွင်တန်ချောင်းသည်အလုပ်တစ်ခုကိုလုပ်နေတတ်သည်ယခုတလော၌တန်ချောင်းသည်မီးရှို့ထားသောဝါရုံနေရာသို့ကုန်းဆောင်တွေဒုတ်ချွန်ဖြင့်စူးထိုးကပိမိများစိုက်နေတတ်သည်ခါတိုင်းပြန်လာလျင်တန်ချောင်းသည်ပင်လယ်အကြောင်းငါတို့၏တဘာဝအကြောင်းလက်ပြများအကြောင်းကြဲတရာများအကြောင်းစသည်တို့ကိုပြောတတ်ကြသည်အခုတလောတန်ချောင်းတိတ်စကားမပြောတစုံတရာကိုလေးလေးနက်နက်တွေးတောနေရန်ရှိသည်သူစိတ်ထဲတွင်တစုံတရာကိုဝေခွဲမရဖြစ်နေပုံရသည်တခါတည်းရန်တပြင်းကြီးချကပင်လေကိုငေးကြည့်နေတတ်သည်တခါတရံနေလဲကြောက်ဖြာပေါ်တွင်ပက်လက်လန်၍နှစ်ဖူးပေါ်လက်တင်ကကြောက်ကူမိုးကိုစိုက်ကြည့်ရင်စဉ်းစားနေတတ်သည်တန်ချောင်းမစဉ်းစားဘဲအပေမှာနေနိုင်မည်နီ
เป็นเลโก้เพียงอาเขยก็ได้เป็นยาโก้เข้าเลยกันดีแต่เราอาลูกเราอยากมาท้ากับยาตัวดีเสียงยังจีอามีก็มาเจียจีแต่ยังแข็งจริงดีคารีน่าอาจอยรีจ้าอาและจีเป้าเบียอาแต่เราไม่ก็เข้าเลยกันยาดีเจนุนเนี่ยจูเลโก้เข้าเลยกันยาดีเชคูหลังจากว่ายาขามาท้าเปียตัวบิสุรอแต่ยังพามามาจะไหนและจูตัวดีเนี่ยจูรูเพียงเลยดีแต่เราก็จะส่งจูจะส่งจ้า ไหนเสียดีมาเลยแน่ไหมมาจุยแต่ในดูดีไอ้ยาสูยจะคุ้มยามมาจุยแต่ขาดเดียวตัวเจนสีก็ใช้ไม่ได้ตัวนี้เลยมาไล่นายมีอดูดูแต่จะมาช่วยพี่อ่ะกูนานๆนี่ยังไม่ก้าถ้ากูจะไม่ใช่เด็กพี่ชายมีหรอตัวมาหอว่าถ้าดีหรอกูรอแต่เดียพี่ไม่ดีว่าถ้าดีมาเลยเนาะแต่จะตัวนี้ก็อดีตแต่ไปเป็นอะไรชอบยังไม่กูใส่กูไม่ดีตัวพังไปเจม้า ตัวเดียวเธอเป็นเลโก้เพียกูยังไม่好ตัวเราอาลองเพียกูยังพี่ดีตัวเราเอาล้มยาวยังพี่ดีตัวจ้าโกกาเสียดานี่เลิกไปบาลีตัวเราไม่ไล่นายจิงอารอตัวเราเกิดสาพี่ดีที่จ้าเรก้าตัวเราไม่ไล่นายดีอดูดูตัวเล่มาช่วยพี่เอาท้ากูว่าท้าดีโซเลนอตัวเราไม่ช่วยเจ้าชามีช่วยเลี้ยงที่จ้าเนี่ยตัวเราขังหัวพี่ไปตัวเราโกโก้งั้นแม่สาช่วยพี่มีหูเป็นแต่จังจุยไม่ดี ตัวนี้มีนาเชื่อมสายมีอาแต่ในกองจังยาตัวทันดีแต่เนี่ยเป็นเสียกับอภิญญ์มูแต่เจ้าก็กูนานาโกสกัดสันจะคู่เบดีเชื่อมีกับมอมอนี่เอพยอนี่บีอากูเห็นกูนานาก็วางมีเสียงหน่วยเอาในยูเน่พันเบียเฉยเฉยเฉยพานี่ดีอากูจะข้ากับเบียร์เลยเป็นเลโก้เพียดสุดเลยลุลีฮะที่เกเวล่ะ กูนานาก็ไม่หนีดีตัวเบียร์แกที่สกายริกาไม่รับดีดีรอกูนานาอาโลมามามีรอกูแลมเบสอเมริกาโกจุดีอาจังโลโรเบนเซนกรูโซยีอาจังโลสวยลุมิโอโรเบนเซนอาจังโลมีดีอาจังโกแต่จังไม่หนีดีมั้ยดีมาดูเบียร์อะไรโหเต็มพังในเพียร์เรลูเรย์จูโยลีเน่เพียร์เรลูเรย์ลีกูนานามามีบีกูนานาก็กุนจีจีสงสารแกรักเจอร์รันนี่โก โจยสงสารกันอาจารย์กูเปียกเปียกดีที่ลงก็กูนานาก็อันไม่เหมือนเปียกกันจริงเปียกเลยแต่จังก็เสียเวลาจะพิจารณาทางเวดีไอที่อาจารย์กูทักไปเพราะจะมาของกูยาพาเลกว่ามีงาตัวอาจารย์ไปเป็นอะไรที่อบเพียงไม่รู้ละผู้ตัวบอกกูยากูนานาก็กูจะที่สงสารกันอาจารย์กูเปียกเปียกดีกูจะที่สงสารกันมาลงเงี้ยที่เส้นนี้แล้วก็ปัสสีไปตั้งหมดเดียวกูพอมเพียงเปียกกูเกิดดีสงสารกันเพียกดี มโนดาเบราเป็นยาเช่นเดียวดีแต่ปัสสีไปตั้งหมดเดียวจมยาในโมลินิชันลุมิโอมีอาจารย์กูเลี้ยลาดีโมลินิชันลุมิโอมีดีกุนดีดีนับพิยาโยมีอาโกกูเกิดจัดดีโมลินิชันกูแต่ปัสสีไปจมสุมีอาโตเช้าเคดีมาอันนี้น่าทางกันสิบีที่เรากุนดีดีนับพิยาโยมีอาโกแต่อเมริกาตอนนั้นจมีอาเรื่อยจุ่ยเกียบุดีแต่อเมริกามากุนดีดีนับพิยาโยมีดีแต่ปัสสีไปจมสุมา โมนีโมลินิชันลุมิโอรูมีอาแท้เชื่อใจดีกว่าตัวยาดีกับพ่อมาชาจิโร่คนที่ดีนับพิยาโยตัวกูเกเรลุมิโอโซโลจากอเมริกาใจกาลุมิโอจะซูเน่จากปัสสีไปจงสุกาโมลินิชันลุมิโอรีลาเวชีเร่ตัวลุมิโอนั่งคุยอายุวาระทะเลช่องเซนยินเจมูซาตเพียจดจำไม่มีอาจูจาร์เร่คนที่ดีนับพิยาโกกูเกะบงกาอาซาณับพิยารูปาริกาเล่จดจำจูจาร์เร่ แต่เจ้าปัสสีไปกับโมลินิชันลุมิโอริฮะเจ้าอเมริกาใจมาชีเร่ลุมิโอซูเร่เอเซนเนริเวพิยาเมโลเอรีมโนดาเบราปิญญาชินิกาเกาเชชาร์เร่กูนานาก้าวามิสงสีแดงโกเจ้าพิยาบอเรนจะเท่าเรามีอังเข้าอยู่ชาลัดดีทับไปเมฆข้าจ้าก้าเจ้าอเมริกาใจเย่เจ้าปัสสีไปจงในใจเร่มามาเช่าทางลองชีเร่ปัสสีไปตะมุดยาจีชาเนร์ ลงเงินในบ้านน่าท้องเล่าเชิงก้ามาเช่าท้องเล่าชีเร่ตะมุดยาจีโก้ไปรูพี่มาเลยสุราด้วยเสียบอลอะไรไอ้ดองก้าเลยด้วยมาบอดีบ่เนาะเพ่บอกผมเลยลูกยังใจมูเขียวอะคูอะกูรู้ยังนี่เลยเจ้าเขียดตาลาวเวชีดีละกูนานาก้าเชื่ออยู่เปล่าดีแต่เพียงพ่อแม่กูรับบ่เข้าใจโมลินิชันเลยฮะเจ้าอเมริกาใจเย่ลุมิโอสุดคุยเอเซนเนริสุราโรที่ชานีบีแต่เป็นเม โมลินิชันมิโอริเอตัดจ้าเนี่ยน่าท้องเล่าสิโรไอ้ดองก้าลืมมาบอดีบุพ่อเนี่ยพี่กูรับไปพี่อาเมลูตูก้าจอดเดทท้าไปไหมแต่จังก้าเสียจะส่งโบนี่เลย
都面露面个，没有呢，这片片找你家的。前面阿罗好那位，他妹妹蛮悄悄说了，奶奶听冇不？蛮悄悄说因干过准备路嘞，对家人冇不？提着送伢妹，阿奶从德茂地阿来嘛，门内昂罗伢妹，老王面说可以多伢来罗，旁边的弟弟个，前面收着德苗皮阿妹，本来两毛在来罗，德龙奶奶就问咪，你多奶奶？大家莫林尼山的苗瑞哈，提德茂地阿几个撇开因，都罗旁边的弟弟下来。也没收着，也没为呢，得罪皮亚梅路都罗着的。但呢，在美国得罪人嘛，一路得苗哥来下罗，巴萨苏嘞得罪苗哥多着的，怕得苗耶，巴萨苏嘞得苗，一路得苗哥在美国在得罪人家口鼻，一边吵边来一个，一前朝家生气了，也没无所谓着样的。但呢，艾里没弄到边家先咯 ，engineer 罗巴罗玻璃。路嘞，对面龙岗木毛啦，本来去苏啦，对月大爷人没撇着，谁住的包路撇嘛？对下古爹，用起谁家也嘛撇着，但呢，闹上石头来着，阿龙悄悄死嘞，悄悄个谁住过路，挨里悄悄下巴萨得得呢旁破壁，把西北的毛爹个撇下来，挨里龙岗木尼里山啥嘞，阿山上苗里啥，木尼里山我这阿我这个为了，大家把撇路挨路不散啦嘞。第六类，第六个，使用个模拟的战略片段在三片级别，这个要难要难，阿弟表现哪个？阿酷克罗下的入战看呢？阿威的克波西瓦阿萨达队有大人配有的心理，阿里克中个艾罗威，阿里克中个阿萨萨乌萨，阿里克中个庞内多，罗马要赢，第六天呢在模拟的战略瞄瑞哈，在欧美个战狗攻击今年片个过关嘞，罗马瑞阿萨苏拉阿弟表现哪个？照照谁不讲来留了呗？但讲个表弟，过年呐，本来来准最重要的，俺爷开开面个表表弟，他呢小多要了，他妹妹巧了老家了，都说巧物，但不是为的目的啊，专属我要多加嘞。莫林尼山瑞哈，阿美利卡在工地里那片个过关的留苗瑞耶，阿三奶瑞罗阿弟表来加嘞，啥道瑞哦？阿啥道讲嘞？其中个留瑞罗为啥人不？谁话让不保护？谁有路人你的路你家来说话了？哎，都罗马阿爷给啥奖励？格巴老家几个阿萨对老婆，娃呀生了只龙八多嘞，去没别事说咯，阿里只口白八多嘞。哎，龙个，这个娃龙个提的人口白，上哪趟你家来呗？陪你马片，雷姆奶追嘞，陪你马片，阿吉追嘞，陪你马罗，白丢多嘞，啥地片玻璃？姑奶奶个虽然个闹出特别嘞。就有脸来多来提药，一下个让我咋的不？明天真的个别说话嗦，可那个工地的苏大干路呗，都罗个嘞台北人家新路呗，都罗个罗阿非加在个那边，在欧美加在古多啦，都罗有啥个在欧美加在几啦？何龙个阿非加在个白川多嘞，中面积的古嘞，但呢龙个嘞那帮东南佬个一直轮流的哈，阿非加在个那边，在欧美加在个古。就有里呢，大概不来路，都罗有啥家嘞？这个大路偏不偏？三级没收费，就有那一茬嘞，里呢？在欧美个这个大家嘞，一整人这个偏没包，都家嘞可以对门一步，买超长老多为买钱嘞。这里里呢，拉这路难买别嘞，他们买拉这下可以在超万里外要着别多嘞。他呢，都罗个里面呢大概呀嘞，那都看没见那路。让你说嘞，就有理念出的。提的口罩昂面嘞，罢了。明个提苏扎干的活，阿扎路啦，阿扎的路让好把握。他妹妹一边边身上积压了包，今朝路一来乱点查查嘞，咋位？没来铺查查呗。他妹妹陪爹妈妈提那个皮包面不？都罗你要的，一张家这些你家的，都罗皮裤也没收那个乱玩的瓜。可把个一点被皮查。那个的干嘛去的？阿苏亚瑞个，另一边的德莫瑞呢？阿也是一个不阿点上的家的。看米水娃的阿啥大队么宝贝们，都罗磅礴、力薄嘛，娃呀，垃圾都打了一秒多，巴拉不？巴的大呗。阿也是人，娃呀，垃圾呢阿就阿姑你长了有没？你呀那个个德莫瑞另一边的小老家嘛呗，都偏呀嘛个，路么的都么的偏呀嘛，本来记得表多嘞，不都嘛那么给不？比如，例如旁路路路牌，
เป็นลักษณะที่ยามาไม่ชิวชีเรตากเลชาวนาตุรนาอูเปียวตัวดีจะเป็นตากเลสีโตเสียวตัวจะเป็นดีเลี้ยพังซาดีโรลอย่างสูสาลัวซาดีแต่จะเป็นลักษณะเลี้ยชีบากามีมีอาการมีนี้ตัวยาด้วยลักษณะที่ยามาเปียวเนี่ยจะคุ้มชีดีตากเลจะชาวเมียเปียวตัวบีกูนันนาดีตัวกูตระยาลาดีแต่เช่นนี้ตัวดีมีตัวชีมีนี้อีกบาลก้าจิมา ตัวเปล่าตัวเบี้ยหูอยู่ซาลาบีโลขนาดจ้ารอแต่ยังสีมาหักดันบอลาดีแต่ยังดีเอ็มแม่เทรย์เป็นเลจิโก้เพียกูกาเพียกูเนมิโลมาเปล่าเลยทุนยากาโกนานาจันยาโลเอ็มมาเปล่าเป็นเลรวยจันนี่เลี้ยเชลลาลาโมนายแทนดีโมจารวยอันน่าจังมาลาโดโมนายโนบาลาดีโมตงสกัดจันรวยเอเชียเลี้ยเปียลาดีเอเชียเลี้ยเนี่ยจูโมนายมีเลบาลาดี ตัวยาด้วยเอเชียเลนีบาดอมองนายกาโมโตอุมาโมไนลาอุมาเปียนละแต่ยังดีโมเรนงาเจ้าแก่มาอาจจะกงซังด้วยเป็นมีมีสายดีตัวยาด้วยตุเป็นกันดีโมไนเจ้าเปียตัวบีจะโชว์เป็นมีกาอันยิ่งมาเปียวช่วยตัวจัดดีจะโชว์เป็นมีกาเลยเชียงเลยตัวจัดบีจะโชว์เป็นมีกามีหลังตัวโลอพยารุเมกาหลังจวนยูเช่าตัวจัดดีเลยด้วยซาเดปาตัวเจ้า หลังจากตัวที่หูแต่ยังเทียดแต่ยังเนี่ยอายุมาบีตุเป็นกันก็อันน่าจังเลยแต่ดูดีกงซังมาตัวอายุสามีเอ็ดปีนี้ดีทุกเจ้าตุเป็นกันก็ช่วยสายมีที่ที่คันยากาโร่ลงจังดีอันน่าเพื่อนกงซังชีวีอาเชื่อเพื่อนเลยกมูจะคุ้มชีดีที่กงซังนักกูจ้ากาชูเบมาเป็นกันกูชาดีชูเบก้าพิเศษดอมก็มีชูลายเดียการ์เรนต่อเลยเชื่อมีดา มีกูเลยชอบเอาพวกบิดาพี่ตัวดีมีเบลต์เพียงเจ็ดตัวเลยดีที่ที่เขาเราเจ็ดตัวเสียทำไม่ใช่ว่าช่วงเพียงตัวยาดีเป็นกันในกาเลียด้วยงับเบลชาดีทูน่างับเบลจอบไปด้วยเต็มหัวใจดีแต่ข้าก็จอบได้ด้วยแต่จังเจ็ดตัวยังทำดีเจ็ดตัวยังจะดีนี่ก็ไล่ชาดีเจ็ดตัวก็เชียงคายงับเบลเราก็ตัวด้วยเช่นพี่ดีแต่จังวันตาลายดีมาสู้กันไม่ใช่ ตัวรถจะสาธิตมีอยู่ชาเป็นมีงับย้อมเป็นยังก็จะแค่นี้ดองงับย้อมเป็นจอมาอาการส่งงับย้อมเป็นยังก็ช่วยหน่วยตุ๊กแค่หน่วยสนิทจะใส่ดีงับย้อมก็จะขาดที่พี่ย้อยยามยามชายดีตัวรถจะเต็มอเป็นจีจะเป็นจุดเดียวเป็นอดีตเรื่องก็สลากาอาเซียนยังก็พิวดีตัวยาด้วยเต็มอเป็นยังก็หุ่นกระสุนจีเน่กันนั่นจีมยังก็หุ่นกระจายดีทุกเจ้าพิวเป็นมาเป็นเลยด้วย เจ้าช่างก็เลยรู้สึกว่าเชียงกายดีพี่เป็นเจ้าว่าเราเปียดว่าบีกูนานานี่เชียงมีก้าแต่เจ้าเนี่ยจู่ไว้เราจะต่อเลยตุรกามาจ้างเจ้าเต็มอเป็นนับพี่เป็นเรามาไม่ใช่เด้อแต่เจ้าเดียวเท่าเราอย่าดีก้าป่วยขี้อย่าดีตุรกเวลเราไปจ้าดีสุดท้ายลุงยาเย่ป่วยไม่ใช่ที่เราแต่เจ้าก็เสียไม่ใช่เราจะเอาเองคุยจ้าอย่าดีกูนานานี่เชียงมีก้าเขยุกเอาเช่งงาเพนเจ้า จ้าปูเมียกูเก่งจริงซาติเพียงป่าวายุเลกูดอลลุเมียกูเล่าใจยาดีแต่ใจเอจ้าจ้าตรงเดจิเลือดจูเจงอ้อมเมียเดจิจ้าอย่างลงเงี้ยกูแต่ยังเที่ยวเทลดีเชื่อคู่อันนั้นดอกมอดงเลยจะไปเจาะลาบีแต่ยังโน้เจ้ากูเชื่อก้าเจ้าจะได้เลยจะพี่พี่เมียลาบีที่จงตัวตุโรยาดีมาจันนี่นี่บ้าชีบีจันนี่มอดเจ้าด้วย แต่เจ้าจังยาก็ไม่ใช่เป็นจีเปล่าดีตุรกโลงช่วยด้วยช่วยนี่ดีตุ้มยันจะทักก็ท้อท้าเจ้าหนีเองนี่ดีเมียลงยาก็จะพี่จ้าหนี้ดีแต่เจ้าตีเราท้อท้าช่วยนี่ดีก็คนนั้นจะข้ามมามันเมียบุแต่เจ้าจังยาตัวช่วยเลยเชื่อคุณเราซ้อเลยเปลี่ยนมาลาบุเจ้ากูว่าอย่าจอดแต่เจ้าก็เลยท้าที่เปล่าเลยก็เปลี่ยนชาเลยดีเชื่อมีเป็นไหมเลยแต่เจ้าไม่เจ้ากูนั้นอ่ะอ่อนเต็มตัวดีตุ้มแต่ก็ มาเสพจะเจ้าดีที่เก่าได้รู้ว่าอะไรพับพี่รู้เลยพับพี่ยังเลยเต็มวันที่รวยงับย้อนที่รวยอ่ะอากงทราบไปเลยอากูเต็มวันที่จะรู้มั่งชีรบุงับย้อนกันเลยจะใครมั่งชีรบุงกูนันนาดีตุนาโกตุไม่ยุ่งในอ่างพี่มีดีเชี่ยมีที่รู้เรามีมาหูกูนันนาเทนดีเฮ้ยไม่เทมาอุกว่าทุกจู่ๆกูนันนาสกามส่งเองแต่จังก้าเห็นตัวอ่างออกไรดี ถ้าพี่เชื่อมีพ่อเองขมิ้นซาดละกูนันนาท่องกันในพี่ตัวดีเนี่ยน่าเชื่อใจละดีตัวอย่างเรื่องตัวก้าลูจีพี่ดี
Trojan seko chodiadi, hee, nalem sabu. Tijomo, kamia joye jemye. Luton yo beshida, padusayamle. Tanjong toda trinity. Abyo kanga, dani kota the pe, digine pianidi. Duchini a die, didadi, drunia ana, diayotane, shinidima, dejadi. Degega, alosanai aunt, tu sakedi, a tutu sagedi. Doya dre, shakuro, diaka sawadi. Dusinago sogadi hu, tindi. ตัวเจ้าอาชีพเจ้าทอดาทรานิจิมพีดีตัวเจ้าทอดาทรานิจิมพีดีตัวเจ้าทอดาทรานิจิมพีดีตัวเจ้าอาชีพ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 เจ้าทอดาทรานิจิมพีดีตัวเจ้
tu mama, dah si dale, si le dah le, si mi cakap tu agak bi, mau la. Tanya orang tua di, sosok ka dah tapi, mau tu ni tu tiga sahko macam bi, ngapio kan ka dah pi kau tadi ma deja di, tiga ni pi ni di, tiga ni pi ni cakap tu agak lo, si mi ka lim pi ni, tanya orang ka tanya pi ni di, sosok ka lau dah tak cincang macam bi tu, tu yang lain tu si tiga. Di dalam di tongyang anak siamnya cuma si nanti hu, lo tanya si dia, siamnya mah lembah saja jam si bau gua, di dalam ha tu dia cakap jam hau bay, alam jual adong cari hau bay, tanya gua lemak kan, mau bu, di dalam ha siamnya watar awe piam bay, jauh dia cakap pahunai piam sura gua di lo, malu piang di dalam watar, aku watar yang lemak gua, alam sabu ngapian hangu, tanya kau dua le, aku masih lau. Jauh panglo bo, tu benar lelara aku alaga apa kau mih? Mih panglo bo, tu benar lelara. Hoje, tanjung ka, tanjap pih, pih di. Guna nadi, tanjung ku, aa teni di. Tanjung di, belai ku, sunsa pih ku tu lo ajang ku, aa siwe, mejen pih di ku, tu tinggal di. Tanjung di, dilau jebio do, belai ku, pih ku ye do, mahau. Lungai ro do bawa, si ku yin jen da pih di ku, a ten de, tagi di. ทุกจังเลยแต่จังไม่ได้ขนาดลองเปลี่ยนตัวอย่างเพียงเปลี่ยนดีตัวอย่างด้วยแต่จังทุกเรื่องไม่มีแต่เป็นเรื่องของเขาเลยไม่มีหัวใจเราอันอันเต็มดีเชื่อไหมฮะที่เราเข้าใจสิ่งเล็กๆงามเทมุแต่จังเชื่อไหมฮะเงี้ยเลยจะจ่ายส่งซาเจนเลยทำไมไม่ตุ่มมาส่งซาไหนเงี้ยอามิชิบุตุ่มขนาดกูก็ส่งซาไหนเงี้ยเชนิมฮอบุจะไม่ช่วยเจนี่เลยตุ่มบอกว่าตุ่มบอกว่าจริงจังตุ่มฮะ ลูเล่ลูเล่งเลยจะเอาพี่เขยอะไรแล้วแต่แกแล้วแต่แกเลยก็พี่เขยอะไรไอ้เราจะเอาที่กันฮะที่ลูกเข้าใจสิ่งเล็กๆลูกก็เราจะพี่มาบอกแต่จังก็สกาวพี่อะไรดีกูนั่นก็กังกูพี่เนี่ยสวยยันดีแล้วแต่ที่จะเอาพี่เขยบุรีจะเจอเชมิฮะเข้าใจสิ่งเล็กๆลูกที่น้องไม่มาเลยไหมเข้าใจเชมิฮะแล้วแต่ที่เอาพี่เขยบุรีแล้วแต่พี่เอาตุ๊กเข้ตุ๊กบังเวจีตุ๊กบอกว่าก็พันธุ์ที่เกเร ดูฮะป้าวันเชียร์ตากางพี่เขยอะไรที่ลูกจะเชื่อมีฮะอันยองจงตัวบีก้าวเชื่อสิ่งเล็กๆไปลูกรอพี่ลูกรอมีอาบุเชื่อมีฮะลุงเอ๋ยเดียวลุงเอ๋ยบีบีตัวเองก็พี่ในมือช่วยเชื่อมือเรื่องแข่งจิ้มลุงเอ๋ยสุราพี่ในช่วยเชื่อมือเรื่องก็จงหลังเจนเลยมาฮู้มาดีอาร่าก็มาแข่งจิ้มแต่ลุงเอ๋ยเรื่อยต่อไปว่าไปแต่เรื่องก็จงหลังยองหลังเนี่ยแล้วมาบีแล้วที่พี่ตัวยาระแต่จังก็ยังมองจีกอยู่น่าทำดี ถ้าเป็นแม่ที่จมอยู่ตรงเชื่อมีหาบอกว่าเปลี่ยนตัวไปอาจจะเปลี่ยนตัวไปตัวฮะหลังที่เอ็ดตัวหลังที่เอ็มมูเจนุยเปลี่ยนตัวเดินในลาวด์เปลี่ยนตัวไปก็อาคุกมาอาจจะเช่นนี้นั่นเองลุงเอ๋ยอาเมฮะเป็นเลโก้เลยอันจูนั่นเองแต่บอกว่าเป็นอันเลโก้เลยจงหลังนั่นเองตัวเราเลโก้เลยนิ่งเฉยไม่พูดเป็นนั่นเองสุราตุ่ดตัวไปอาจจะเป็นแม่คนอาจจะดีดูจีบีตุ่ขนาดกูเรามาเลยไม่รู้คนอาจจะดีดูชิมสุราตุ่ดตัวไป ทุกคนดูชาวเวทีสุดาบีที่เราเชื่อมีหาไม่รู้เว้ยสงสารเช่นไรไม่ว่ามีก็กูเชื่อใจไม่งั้นแม่เนี่ยแม่ลงบีแม่กูท่านเนี่ยทุกท่านมีตัวตัวเจ้าเลยแต่เงี้ยชาวเวทีไม่ยอมทำยาสานี่อะไรบ่าวเลยตุ๊กเสด็จถ้าจะตุ๊ดนั่งเนี่ยเราเด้อโอ้ไม่จะสูเลยจะได้เว้ยงั้นแม่สูเลยแพ้หน้าเว้ยเลี้ยวจูสูเลยจูได้เว้ยที่เราเชื่อมีหาป้าเว้นเช่นเจ้าตะขาก้าแล้วที่พี่เขยไปไหม อารมณ์เราเคยท่านสายอะไรพวกมิวชีตาคุณเอพวกมิวตั้งแต่ตากลีท่านสายอะไรพวกมิวก็ตุ๊กเสด็จลาบี
平平水那个谁的呢？舅妈婆婆的面一转，再问那舅妈，就真说了土地多呗。地老地多的龙眼条个，那个个在这边，就他偏买钱的路条哈，阿苦路条我打苗，没啥样的阿妹，但那不打苗，可啥打苗了，老累没了，俺们听不得呢。可所以，前面俺那个木偏你嘞，俺转来有专门设备，第二天出多嘞，阿苦这边没拉得不？姑奶奶个是干些些表的。第六说了嘞，但将最大变的都压着第一个标杆过，密度常年空的呢。但将的密度嘛没标着呗，当然都变了个的。但的呀，这看来变不多。现在着离开镇里的偏内的，过来那那些面的都没多变啊，偏路偏西老家的了。但将的照样要找来，你们去查查偏的，这个呢变内多，那标杆面过几月超大超的。初早胖胖人，地老庙冷恰大道，草油都穿了个的，地里也都都没有地嘛杂味，他表皮个那个没有着，草油在外转带新个的，草油那个在这这面里头一等一等个炸呀的，一等个对不平，地嘛个空里的一等好，地大表表多么好，瓦盖个空里的一等牛皮的，但将个草油个新人冲来都问的，冲来个那边。唱有的都难记来的，都亚准得病，唱来都个土地，唱有个刚刚没命啊！一旦个都胖伯伯变身他的，你也在外心嘛穿哪件皮的？唱有一身嘛，用不命洗的，但将不太都一旦生来的，用不命个胸水里个都一拆老体命多的，但将吃的不够，一旦没命啊，这月老个老吃的不够差的。第一排嘞，都是挺苗多的。第大个，他那空里的一等的，这偏偏你那边都是那段挖的爱得大老大在那的。头一段草油个贵些道理，从来都被你的偏没米啊。草干嘛都这大不干嘞，别人来么是？这苏边女一路里苏边女被你的。第六篇，大江的胸脯这个前头他们家啊，这偏偏少了的，谁人穷的穷真的。地中国路里名闻刚刚灭了米，但将的抢油宝都干家里头都没干过盘水个，胸脯这个切到这排骨弄来的，但将个得干照片的，但将个过来进这古龙口个来水来的客人得干照的关个那米个就加多的，都来没喊那月胸脯这都来加多的，得干口等个写多个，路底要公司个。彼此从来都别问别怪大的，彼此从来个先说老命的，都别问大家的小段，穷干女老讲一开的，但娘的兄弟嘛，如来他个胖胖人在老命开他的你也都别来呀的，都听的一在慢的味，老老了了，在老命个口他的，哎呀命个追的，都口他的，在老阿龙个江南名片追他的，阿龙么别的，在我这外面的别的的。在大阿萨那面，恩那人变在里也是的。第一件事的人，姑奶奶帮忙把肉没标的，没得家。前面调出来这一位，江西内地的干肉挺下的，都过查票大笔户领标笔，都平平慢慢扣查的，在老面过办事的，都这边这边晒查的，那标杆面，在某地面过来修的，比脸都调出来撇过面。前面一件白色的，这个黄色的。地高了车个查过米亚亚昂便有米，第二片地高有大皮马都过本来人撇过的，第一件事的人过那那把的树林都过把大米，米米个在小龙下回准备开把咧，米米个东阳都本来个撇人在面开把咧，都若米米一包得三包的，米米第二天个钱撇开个过路用的，但将偷偷追个偷大车的，但将的交通一直通过。高干个都抽的平，乡里里头贫穷穷着的都闻出大的。前面去阿个看木一转，乡里里头比色穷面个都不难辨认的。到亚转比色穷的送多少，单张难辨认的。比色穷穷的，公司个穷的都晓得。在我把这面穷的名片背你的，第那要着单张背来一面没得了，另外一少看月没压着呗。但将安尼在外转下到来，没追，就将张幺宝带来的。地张地多个漂皮阿些，地边那个谁么
nak lembia si, tinggal matu tu aw siami. Tuhni ka tanai long tanjang laisha di matu. Nehui nami, nehlong ka anawa bilai do showja nehui. Nehlong jidi, atani lani do anaji teku ke do sheni di. Bilai doin piaja nehdo nehang jimya ka tuyang tang nehdi. Moso so chodo, tanjang tangya do bilai di. Jagu ko mabian jeno, tiniang ne nyana jim sanjing. Lankwe lai bi, tiniang ka tu lantuin atasin piani di. Nau cha piani di. Kalau tu ada pilih di, lain ni kalau tu ada jualan senyami, kalau tu ada go tum senyali, di kalau tu ada go tu go ane beli ni, lagi tetap suka turun ia go tanjang bama museum si, tu yang tu turuga lecah tu yang jadi di, tu marga bama si, turu tanya aja, di jadi ayah ayah go sompi di, beli go pelu lele di jadi ma pilih, di jago mea le bama loyu mea. Tonyaga tanjang momo pia e piota di. Nga piosa joga chao pia di borin e piota jim piti. Tu kaomo ga nga pioya miya ga mo yuan ni di. Kona nani shen mi ru ga tu kana go anan go ta u pia a cha pao miya soa tu di. Tu tuko lo niya lam shi ro. Nyan na jau bing. Jau go wan bai bong chi de lo tuko lo ta u ya ru pia pia na ni di. Tanjang di shu di a cha di. Toya deng cha yu miya, a deng yu yu cha bi tan la di. Di ro ma tge mo ho, tu e ma ma ne jin pi chao di ya di. A shi li bian sa bi pi yu to niya duen, a shi ba ga mong nai da lo turu jung go wen sang di. A shi u li da duen ba la di mong nai pi yu, a shi bi di. Mong nai ne a du mo da ga le ba la di. Mo za mo bao miya di, ta u chung miya cha yao di ne, tu go bo do da pian pian cha ni di. Tanjang di chonya ka gonggong ma eya. Mo ba ta da di chao ka ba taku ao duen huen eya di. Do pien choye miya a duen. Tanjang di gona na ni jen mienu niya go lai sha di. Cha gu da duen le duro ma shi ro. Nam ya jay le ma shi. Tu jit tha ke di jo le ma shi. Tu jit din tha di le da chang miya le ma shi. Pala miya le ma shi. Pala miya le ma shi. Pa ma tong huen di nyan pe kiyu ji miya ne shao toa akon a cho gu da duya di. Tanjang di jajong lo anna shao toa di, dore do le shao di, chao gawa miya go pia jo di, tang da jashao le jong go ba di. To ya ruin jen minu niya go shao ma jui, bin le go ro ma pia nang di, pang ga le ma bi di. Di ya di ruin a shi li bian sa bi biu da bian, pang chua yi shao mi ma ho. Tanjang di duro niya go lai shao yin, dore ga dwe ya niya ma wain e di, dwe ya o mi ga o mi go da so sa di. Gan sa ga da gana ke yu ro go shao yi po sa di. Dorai ruin tanjang shao yue shou ta di tibin miya ga mi miya manin di. Da chou tibin miya ga leja ga lang juan mi pi yue. Da wai zan ni di di. Di lo duro gu lai shan ni rong cha gu da gu gu da dui di. Gu wa ga chong na bai bang miya cha ruin shi su ni do sa gu sa miya gu da miya di. A chai ruin di yao yao zho shi mi hu tanjang tian di. To chang tanjang a wa na do ga da bi a chai gu chang ji lai di. Ba ma ma shi. Sa gu zong miya gu gao ji lai zho. Japan zamiya ni miyibu miya pini di. Duro ni madri gen, shen mi nige bu di zangu pili mi hu tanjang tini di. Zangu dhe duin tanji dhani do tanji bang zilong gu dhe di. Tanji bang ga ka bian ni bi. Tanji bang bi duin talaba ji tuku go tanjang doa mi di. Talaba gu pian ji ro akang ji shi di di. Yina ji na mi ma piao di. Sebi bale gan shi di si tong talaba ji pi di. Tanjang di talaba gu shu ga zang ya do bian la di. Talaba pien amu ka taku ro shanan di. Di dang yare ma bien tegli talong to yue nero mi. Kona na si gu ro ma piano. Dang yare yao do tu san di achin ya taku go tu dui ya di. Tu bai mi miya le ni di. Mong nang jao le da lo gu tu dui di. To ya duen mong nang jao le jim ho. Ta zong di yao ga tu bai u miya go tu tu ha jin pia zang gu dui ya di. Tu trin di a dang ma ne bi. Di lao miya di bai u miya go. Dupong thao do kuna naru niyao sheikha su nebi. Lita chao ngabyo gai. Temo di peng u. Sa di yekha rogo tu ro su neja di ma te ja bi. Tu gu diyao re cha yue toa cha ro mi. Tan chao palo ya mi ni. Lu ga le mo la bi. To ya ruin tan chao ka se miya di. Alo go cha chin sa ima cha chin. To chao kuna naru cha gu do lai di. Diyao miya ma shi. Chao do miya gu ji do tu ro cho la zingare ga a dai me shi de di. Chao do nao ta te ha ma du. Pang pwe di chang yu dwi no shi mi hu du tien di. Do ya dwi pang pwe ya dwi chang yu du lai dwa di.
Madre, Toya Dwayne, Pong Chini, Pyong Lenny, Ayan Jacob, Tula Jizin, Pong Pia Tapakuda, Rejo Sayadidi, Shaku, Pong Tonya Dwayne, Rejo Pin, Jaja Vipinity, A Lady in the Chat, Tape at the Chatterin, the Chassis, Alo, Don Chatterin Hadi, Then Yang the Tonya Dawai Dwayne, Luye Luyango Shadi, Madre, Topin, Dore Ma, A Chain Doja Dodi, A Lianga, Mamiza Bubi, Nega, dipping you now, chat out the pin, monza bulabi. Do an alpacito, double momido, line a miago, ziadi. Do down, danyan di, chone bebo miago, chuguiga, line a ziado, managedi. Then I laudoye, contogogo, daladi. Pele cansago, miabi. Die di, jahihi, oga, dasabubi. Janginango, dosaga, lamiadi. A pin bad jazzo, pele sadrin, jason inagudi, mamaji anizadi. Mongy Belezin the Balunaga, Moto Tiny Nibin, Judy. Dinia the White Dream, Jamie Gunanaro, Nam Yanni Midahu, Dan Jang Sinamidi. Dan Yai Chedamiadi, Jangi Nando, Alulu, Ulebida, Pianidi. Diega, Jangi Nang, Tibetomiadi. Jangi Nai, Epimama, Dahi, or Janis Epidi. Gansa Yabu, Denai Lado, Jaumi. Dan Yangi, Jasong Bimia, Jarumiao Jolaga. จ้างนี่น้องน้าดูแกล่ะดิจ้างนี่น้าเอาใจยังอ่ะเจ้าคนเนี้ยเจ้าสองเนี้ยจ้าเรื่องงาเสียงเนี้ยงานี่เนี้ยมิวจะดิงาเสียงอ่ะกูเรื่องเสียงจ้างานี่อ่ะกูเรื่องอันนี้จ้าเนี้ยพี่ดิที่นี่เอาใจไว้ก็ท้าบ้าเลยงาเขาเยียดิตัวมาจากกันนะที่นี่เอาตัวรักเขาผู้ดิเชื่อคุณรองงาเขาเสียทำไม่ใช่หรอจ้างนี่น้าเนี้ยเอาใจที่ที่เดี๋ยวก็บ่มีละดิเป็นเลยก็บ่เอาละดิ อาทางด้านนอวิญญาณอมินิเดียลูดามองมีสาจีโตสกับพี่เดียมยาชอบเรื่องนี้เดียวเทียดีเจ้าสาวเอากระไรเนื้อตัวไล่ไว้อยู่ใจเด็กพี่ไล่บุตรเอ็ดดีไล่กางเต็นปองนี้ดีแต่ยังดีเจ้าหนีน้องเจ้าสาวนั่งกูอันเนี้ยแล้วไว้ไปก็เจ้าสาวกูจะแก่จะลาดีเจ้าสาวสมยากะมวยอะไรเด็กพี่ชอบนี้ดีแต่ยังเชื่อกูมีเมียพี่จะลาเกียเจ้าสาวที่ดูชอบลาดีเจ้าสาวมองเรื่องลูดิอัมยามิชิ เป็นเรื่องมองในใจผิวลาบีอันนี้เอาจริงจังมีดีเป็นเรื่องเอาตัวงูชูซาผิวบีเจ้าสองเด็กก็เต็มใจเสียบขนาดสีดีเป็นเรื่องเป็นแบบก็เจ้าสองส่วนนี้เจ้าตัวนี้จะต้องสีดีที่เจ้าเราเกิดเรื่องทายวีตัวเราง่ายยันในใจผิวดีแต่เจ้าก็เจ้าสองส่วนก็ทุกเจ้าต้องสีดูชอบลาดีเป็นเรื่องมองในบี